ပွဲလို့တိုင်းလို့တိုင်းမှာစိတ်တမ်းကြတာများတကယ်လို့ client ကကောင်းသွားပြီဟေ့လို့ပြောနေမှာကွာဒီပွဲမှာငါဒီထက်ပိုကောင်းအောင်လုပ်လို့ရသေးပါလားဆိုတဲ့စိတ်ကအပြင်းထန်ပေါ်တယ်အားနည်းချက်ကိုပေါ့ပြင်းရှာတာပေါ့နော်ကျွန်တော်ငငယ်လေးကကျွန်တော်ဟို TV program တွေမှာလာတဲ့ကစားနည်းတွေကျွန်တော်ပိုကြိုက်တယ်။ပြီးတော့ကျွန်တော်ကလူတွေအစုဖွဲ့နဲ့ကစားတဲ့အခါမှာကျွန်တော်ကဟို leader လောက်ရတာကိုကြိုက်တယ်။ TV channel ကလည်းဟိုကြည့်ကျင်တဲ့ line အများကြီးမရှိဘူး။ရင်းတော့ဆို MTV လောက်ပဲရှိမယ်။အဲ Taiwan channel တွေနည်းနည်းရှိမယ် game show တွေ။အဲဆိုတော့အဲ့ဒါလေးတွေပဲကိုယ်ကစောင့်ကြည့်ခဲ့ရတာဟုတ်။ဆိုတော့ငငယ်တော့အခုနေမှတွေသူတို့ကျောင်းမှာ fitness ထွက်တယ်။သူတို့ fresher work ကနေလုပ်တယ်ဆိုလို့ရှိရင်ကိုယ်သွားကြည့်ကြည့်ပြီးတော့သူတို့ဆိုတာလေးမှတ်ထားပြီးကိုယ်လည်းကြာရင်ဘယ်လိုမျိုးပို့ပြီးတော့ကိုပူကြီးစရာကောင်းအောင်လုပ်မယ်ဆိုတာကိုအငြင်းနဲ့စဉ်းစားပြီးတော့အဲ့လိုမျိုးမှတ်ထားရတယ်ရှိနေတယ်ခဲ့။ကျောင်းပြီးသွားတဲ့အချိန်မှာတော့ဝါသနာအရာတငယ်ချင်းတွေရဲ့ကွန်မြူနီပွဲတွေမှာချုပ်ငင်းအစီအစဉ်အနေနဲ့ဂိမ်းလေးတွေစပြီးဖန်တီးပေးဖြစ်ရာကနေဝါသနာကိုစောင့်ချလောက်ကင်ဖြစ်ခဲ့ပါတယ်။အတွေ့အကြုံကြီးကြီးမားမားနဲ့စနစ်တကျတင်ယူရတာမျိုးမရှိခဲ့တဲ့အတွက်လက်တွေ့ဘဝအခက်အခဲတွေကနေတဆင့်တင်ယူလေ့လာရင်ကိုယ်တိုင်စူးစမ်းခဲ့ရတာပဲဖြစ်ပါတယ်။ဒီနေ့နဲ့ဆူပြီးတော့ TV program လေးစမ်းလို့ကြည့်တယ်ဗဟေလိနန်တော့ပေါ့အဲ့ဒီမတိုင်ခင်မှာတခြား program တစ်သေးလေးလုပ်ကြည့်ဘူးလေ game နဲ့ပတ်သက်တာပေါ့ပုံမှန်အဖြစ်ကတော့ MC လုပ်တယ် game တွေလုပ်တယ်လုပ်ရင်းနဲ့မှဟောဒီပွဲရှင်ကဒါလေးရောလုပ်ပေးလို့ရလားဆိုလို့ရှိရင်ဟောဟုတ်ပြီဒါလေးလည်းကျွန်တော်မှသိရှိရဲစီစဉ်ပေးလို့ရတယ်ဟောဒီဆိုတော့လုပ်ပေးလို့ရလားဟောโอเคရတယ်တို့တဖြည်းဖြည်းချင်းတွိုင်းနဲ့မှပဲဟောဒီဇိုင်းတွေစဉ်းစားလာပြီးရပြီးရင်ပွဲအဆအဆုံးဖြစ်လာတာပေါ့နော်တဖြည်းဖြည်းနဲ့ဆိုတော့ challenge ဆိုတာလေလှုပ်ရှင်စိတ်တစ်ခုပဲရှိနေတော့လေဟိုကိုလှုပ်ချင်တာကိုလှုပ်နေရတော့ပြောနေရမယ်သိတယ်လူရောပေါင်းများစွာကိုတောင်းယူစီစဉ်ရတဲ့အတွက်ကြောင့်တောင်းဝင်ကြီးလာတဲ့အပြင်ကျူတင်စီစဉ်ထားတဲ့အတိုင်းမဖြစ်လာတဲ့အချိန်မျိုးတွေမှာလည်းလွဲလွဲချော်ချော်နဲ့ပြဿနာပေါင်းစုံရင်ဆိုင်ခဲ့ရပါတယ်။ဒါပေမဲ့ကိုယ်တိုင်လည်းပျော့ပျော့နေတတ်ပြီးသူများတွေကိုလည်းပျော်ရွှင်စေချင်တဲ့သူဖြစ်တဲ့အနေအောင်ဝါသနာကိုအလျှော့မပေးဘဲအမားတွေကနေတင်ယူပြီးရှေ့ဆက်ရှောင်နိုင်ခဲ့ပါတယ်။ဆိုတော့အဲ့လိုမျိုးဒင်နာလေးတွေမှာပျော်လို့တာတော့အများကြီးပဲလုပ်ခဲ့ပြီးသားအများကြီးပဲဘွဲရရာထောင်ချီရဲ့လူတွေအဲ့လိုထောင်ချီပြီးတော့ပြောင်းလုပ်ပေးတာမျိုးဆိုရှင်တော့ဒီ cinema CMH ပွဲမျိုးလူအယောက်3,400အဲ့ဒါကိုမနက်ခင်းမှာဘောလုံးကွင်းထဲမှာအဲ့လိုလူတွေထောင်ကနန်းလိုက်ကြီးကိုဂိမ်းနေအများကြီးဆော့ကြတာအဲ့ဒါတော့ဘယ်လိုမှစပြောဖို့ကောင်းတယ်လေသူစီစဉ်ခဲ့တဲ့ပွဲတွေတိုင်းကပျော်စရာကောင်းပြီးအမတ်ရစရာဖြစ်နေတဲ့အတွက်ကြောင့်တဖြည်းဖြည်းလူတိများလာပြီးအောင်မြင်လာခဲ့ပေမဲ့သူဟာဘဝကိုရိုးရိုးရှင်းရှင်းပဲထက်သန်းခြင်းတရားဖြစ်ပါတယ်ကျွန်တော်ကတော့ဟိုတနေ့ငါဘာကြီးပြတ်မယ်ဆိုစိတ်တော့ငယ်ငယ်တည်းကမထားခဲ့ဘူးအဲ့ဒါကတော့ဟိုကောင်းတယ်ပြောမလားမကောင်းပြောလားမသိဘူးနော်ကျွန်တော်မှဒီမှန်းချက်သိရှိဒါပေမဲ့ဒီနေ့ဒီအချိန်မှာလက်ရှိဖြစ်နေဖြစ်ရကျွန်တော်ကျင်းနေတယ်ဘာလို့ဆိုကျွန်တော်ဘက်စကားပြည့်စီခဲ့ပြီးရယ်ကျွန်တော်ဆယ်တန်းအောင်လုံးကကျွန်တော်စားတော့ဆိုင်မဝေးတာလုပ်ပြီးရယ်ဒုညအကျင်နေစားဘူးလေဒါပေမဲ့အဲ့ဒါကြီးအားလုံးကကျွန်တော်တော့ဝမ်းစားတယ်ဆိုတော့ကျွန်တော်မှအဲ့လိုမျိုးဟိုဘယ်ဟာမှလို့နောင်တဆိုတာလည်းမရှိခဲ့ဘူးဟိုအားလုံးကကျွန်တော်ကိုကောင်းမှုဖြစ်လာတဲ့အခါလေးဟိုတနေ့ကျရင်ငါဒါကြီးဖြစ်ရမယ်ဆိုတာမျိုးနောက်တော့ကျွန်တော်မလိုက်ဖြစ်ဘူးလောဘနဲ့ပြီးဘဝရဲ့ပျော်ရွှင်စရာတွေကိုဒါအာယုံစိုက်တတ်တဲ့ဆရာမမောင်အေးရဲ့ခံယူချက်ကတော့ကျွန်တော်တို့အချိန်ငါးကောက်တဲ့လူတွေပါချိန်ငါးကောက်တယ်ဆိုတာတော့အားလုံးသိရတဲ့အတိုင်းကိုယ်အနေနဲ့ကယ်ရီရှင်ကြီးလည်းမဟုတ်ဘူးဘာမှလည်းဒီလူကြီးကိုငါပြောင်းလဲလိုက်မယ်ဆိုတော့မလုပ်နိုင်ဘူးဆိုတော့ကိုယ်နဲ့ထိတွေ့တဲ့လူတွေကိုယ်နဲ့ပတ်သက်တဲ့လူအားလုံးကကိုယ့်ကြောင့်စိတ်မငြိမ်းရအောင်နေတတ်ရင်ကိုပဲဒါအကျိုးပြုတယ်ဒါလည်းပရာဟိတာပဲဆိုတော့အဲ့ဒါလေးကိုပဲဘိုးဘွားလေးသိနေရင်တော့အကျိုးရှိပါတယ်